ဒီလိုအလူအားကြပြီးတော့ငါလူမဲ့လူတွေအများကြီးပေါ်လာမယ်လို့ထင်ပါတယ်เนาะသူစည်းပြီးတော့ရှေ့ဦးစွန်စားသူဖြစ်သွားတာပေါ့เนาะဒီလိုအတူပြီးပထမဆုံးလူတွေကအများနဲ့ခုံယူပါတယ်အများနဲ့ဝန်တာပါတယ်เนาะကလေးတွေကိုစုစည်းပြီးတော့ပေါ့เนาะတကယ်တကယ်ဆက်ဘင်းခက်ခဲရှိတဲ့ကလေးတွေစုစည်းပြီးတော့ကျွန်တော်ရုံးကိုကျွန်တော်တို့ကဟိုစည်းရင်ပေးထားပါတယ်တော်တော်လည်းပဲပေါ့เนาะဒါဆက်ဘင်းရလိုက်တ
ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့